စောမျိုးကမီးကြာလှည့်ပွဲတော်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ဒေတာတစ်ခုစီတိုင်းမှာဆိုရင်တော့ချစ်စရာဒလေလေးတွေရှိပါတယ်။အဲ့လိုပဲရောဒေတာကစောမျိုးလေးမှာဆိုရင်လည်းတမှုထူးခြားတဲ့မီးကြာလှည့်ပွဲတော်တနက်ခါပါတူပွဲတော်ဆိုတာရှိပါတယ်။ဆိုပါအကြောင်းအရာအပြည့်အစုံကိုတော့စောမျိုးကိုရောက်ရှိနေတဲ့ MNDB သတင်းအဖွဲ့ကအခုလိုပဲရိုက်ကူးတင်ပြပေးထားပါတယ်ခင်ဗျာ။ဒီနေ့ကသတင်းကျွန်းလာပြနေပါ။ဒီရက်ရောက်လေတိုင်းရောလူမျိုးတို့နေထိုင်ရာစောမျိုးမှာအခြားဒေတာနဲ့မတူပဲမီးကြာရက်ပွဲတွေကျင်းပလေရှိပါတယ်။မိကြရပွဲကိုတော့ဖះကိုစမီပူဇော်မှာကြာရွက်ပုံစံမိကြခွက်တွေပြုတ်လို့ပြီးပူဇော်တာကိုအစွဲပြုပြီးမိကြရပွဲလို့ခေါ်ဆိုတာပါမိကြရွက်ကဂျပန်ပုံစံမိကြရွက်၅ခုပါဝင်ပြီးအပေါ်ဆုံးမိကြခွက်ကတော့နောင်ပွင့်မဲ့အရေမီရဖះရှင်ကိုရည်မှန်းပြီးကြက်လေးပွင့်ကတော့ပွင့်လေပြီးတော့ဖះလေးစုကိုရည်စုပြုတ်လို့တာပါဒါပြင်မိကြရပွဲမှာလူသမီးငယ်တွေကိုတနခါမှုန်နေနဲ့တို့ကြတဲ့ဒလိကလေးပါဝင်တာကြောင့်တနခါတူဝဲလို့လည်းခေါ်ဆိုကြပါရယ်မိကြရပွဲသို့မဟုတ်တနခါတူဝဲကိုဆင်းလဲဖို့အတွက်ဒေသမှာရှိတဲ့လူကြီးလူငယ်တွေကကျင်းပမဲ့ပွဲရမတိုင်းပြီးတလအကျိုးကလေးကကြိုတင်ပြင်ဆင်ထားရတာပါမိကြလှည့်မဲ့မိကြခွက်တွေကိုတော့ရောင်စုံဆက်ကူမှန်ရောင်ဆက်ကူဝါနှီးတွေနဲ့ပေါင်းဆက်ပြီးမိကြခွက်တွေပြုလုပ်တာပါမိကြခွက်တွေမှာတော့ဂျပန်ပုံမလေးဝါကျက်ရှာတွေနဲ့ပြုလုပ်ပေါင်းဆက်ပြီးမိကြဘက်နေပြုလုပ်ပြီးပူဇော်ကြတာပါမိကြလည်းမဲ့ညအချိန်ရောက်ပြီဆိုတာနဲ့မျိုးသမီးငယ်မျိုးသားငယ်တွေကစူပောင်းပြီးပြိလိမ့်ပြင်ဆင်တာတွေပြုလုပ်ပြီးမိကြရပွဲဆင်းနေဖို့အတွက်စတင်ပြင်ဆင်ကြပါတော့တယ်ပြင်ဆင်ပြီးတဲ့မျိုးသားငယ်တွေကသူတို့နဲ့အတူပါဝင်ဆင်းနေတဲ့မျိုးသမီးငယ်တွေကိုတွားရောက်ဖိတ်ခေါ်တဲ့ဓလေ့ဟာရောဒေတာရဲ့ချစ်စရာဓလေ့တစ်ခုပါညာဘက်ချိန်ခါရောက်ပြီဆိုတာနဲ့မြို့သားငယ်တွေကမြို့သမီးငယ်တွေကိုတက်ဆိုင်ရာမိကြလက်ပွဲစတင်မဲ့စုရစီတို့ခေါ်ဆောင်သွားကြပြီးမိကြပွဲစတင်လှည့်လည်ပါတော့တယ်လှည့်လည်ရမှာတော့လိုအပ်တဲ့စီမီထွန်းညီပေးတာတွေလမ်းတစ်လျှောက်မိကြရွက်ကင်မြို့သမီးငယ်တွေရဲ့လိုအပ်တာတွေပြင်ဆင်ပေးဖို့အတွက်မြို့သားငယ်တွေကအတူလိုက်ပါကူညီပေးကြပါတယ်စီတန်းလှည့်လည်လာတဲ့မိကြိုင်ကိုင်မျိုးသမီးတွေစီမီပူဇော်မဲ့နေရာကိုရောက်ပြီးဆိုတာနဲ့ဒေသခံတွေကမျိုးသမီးငယ်တွေရဲ့ပါတပတ်တစ်ချက်အစီကိုတနခါမှုန်နေတဲ့မိမိတို့စိတ်ကြိုင်လိမ့်ချေတို့ကြပြီးအဲ့လိုတို့ခံရတဲ့မျိုးသမီးငယ်တွေကစိတ်ဆိုးခြင်းလုံးဝမရှိရပါဘူးတနခါမှုန်တဲ့ပါပြင်ကိုတို့တဲ့အခါညီမညာဖြစ်နေတာတွေကိုညီညာအောင်ပြင်ဆင်ဖို့အတွက်မျိုးသားငယ်နှစ်ယောက်ကအမှန်တစ်ချက်စီကင်ပေးပြီးပြန်လည်ပြင်ဆင်ကြပါတယ်မှန်တမ်းတွေကိုဖျက်ကျော်ရမှာမှန်ချက်ရည်20ကနေ30ကျော်တိဖျက်ကျော်ရပါတယ်ဒီလိုနဲ့မိကြကမျိုးသမီးငယ်ရှေ့ဆက်သွားနိုင်ဖို့နောက်တစ်ခါပါပြင်ကိုတနခါအတုခံရလိုက်နောက်ဆုံးမှာတော့မိကြပတ်ရန်ပြုလုပ်စီရင်ထားတဲ့ဝင်းကဘာအတွင်းရှိဘုရားကျောင်းဆောင်တီတို့သူတို့ရောက်ရှိမိပူဇော်ကြပါတယ်အခုလိုမိကြလက်ဝဲဓမ္မမဟုတ်တနခါတူဝဲကိုရောဒေတာကြီးစောမျိုးကစတင်ခဲ့တယ်လို့ပြောစမှတ်ရှိကြပါတယ်စောမျိုးနယ်ဝင်းချင်းကဒေတာတွေမှာလည်းကျင်းပလေးရှိကြပြီးတင်းကျော်လာပြည့်အကျိုးလာပြည့်နေ့လာပြည့်ကျော်တရနေ့အထိ၃ရက်တာကျင်းပတာပဲဖြစ်ပါတယ်